မေဆွေကိုနောက်ထပ်တစ်ခုကျွန်မမိထမပါတယ်အချိန်ပိုင်းအတွင်းထဲမှာကျွန်မတို့လောကနေထွက်ခွာရတဲ့ခါမှာစက္ကပ်ပိုင်းလေးအတွင်းထဲမှာကျွန်မတို့တွေ့စိတ်ချမှုလိုအပ်ပါတယ်ကျွန်မတို့တစ်ချိန်တုန်းကကြုံခဲ့ဥပါတယ်စက္ကပ်ပိုင်းလေးအတွင်းထဲမှာဘဝတစ်ခုကိုပြောင်းလဲနိုင်တဲ့အခြေအနေမျိုးကျွန်မကြုံခဲ့ဥပါတယ်အဲ့ဒီအချိန်တုန်းတွင်းထဲမှာကျွန်မတို့ကိုစိတ်ချမှုပေးနိုင်တဲ့အရှ
ဒီမှာရခုပင်ကျွန်မအသက်ကိုရုပ်သိမ်းသွားနိုင်တဲ့အချိန်မျိုးကြုံခဲ့မယ်ဆိုလို့ရှိရင်ကျွန်မအတွက်စိတ်ချမှုရှိပါတယ်။အဲ့ဒီအရာကကျွန်မကိုထာဝရကိုကူပြောင်းပေးမဲ့စိတ်ချမှုပေးတဲ့အရှင်သခင်ကကျွန်မထဲမှာရှိနေလို့ပဲဖြစ်ပါတယ်။အဲ့ဒီအရှင်သခင်ကတော့သခင်ယေရှုခရစ်တော်တပါးဒိတာနဲ့ကျွန်မဘဝကိုစိတ်ချမှုပေးနိုင်တဲ့အရှင်သခင်ဖြစ်ပါတယ်။အဲ့ဒီအရှင်သခင်ကကျွန်မက